ဟုတ်ကဲ့ကနိကေဓမ္မပဒပါဠိတော်အဋ္ဌကထာကြီးများ၌လာရှိတော်ဝိဒါခာနှင့်ဥပုဒ္ဒေ 900 ဝိဒါခာနှင့်ဥပုဒ္ဒံဥပုဒ္ဒေ 900 Ewo zara sa mizu sa ayong ba zinti ba nina ko balo nwa jau nadi kao mimi ten jau nwa bau nubo dan di na dong nin dan da bia pien ko seran se ceto ba zinti jeta amye madwi jai ne biro mau nin li bita keto Ewan data bama tayu toa du sati sabadi tani ni ajin sure te adi lagau serasa uya jin sure te adi lagau piadi san aya jin sure te adi lagau mesu sate ajin sure te adi lagau pani nam ya swa taung taung tadawa paung lo hi Ayong ate konya siwi dain dari dayago Pasinti amye madwi maung ninja likong tadi Ide tenaya tibaka bapyolai padale suro Yaku duragonu makhana panapaya dhaja Kanangawa padesa tamoba saya hati ro te kwe te mala ne kwe te mala ne kwe te mala kana mana baya tawali ya tare kanangawa pyoza masuro wenya Abi daga tuga ni padesa tamoba ni ne pue dara era gube abi dama ni ne pue bia bau suro yupe kanda abi kana bana bala abu di de dia na ni jara bobo tada wari la kana ngawari Eri kana ngawa ji de go ji go nga yasi ta ja de ka ja ro de di kana ji go zati so de sajet ka ni yai ne pi ro zara sajet go maung bu zati sajet ka ni pi ro be maung bu ba le pati tan ni ni dong wa le be yogi paung so ro kaung lu ami wa kaung jian myaung na so wa 6 la jo 10 la de lu myo wa dukkha ji so wa khan ge ya Sadi saje aute woyan, pona nyi lau ji miau me mai mi wan dai we, penai lau lu jau ku wan biu duna ku ja u kong ta le ye, mi pia le so ding o du we miau u ku to, ma lau me se di tau le we se te nge lu alam me mi mui nge chi to. Ami sakha pu e sa le ko da sa sa te pya da si se la ni ya yi ta ta cha dukkha la zati dukkha zati dukkha ba te lo au mu dukkha yauk khe ga a ri dukkha ji swa yauk pi lo bi bala au mi de mawk de bu a ri zati ga ni pi lo zara ba twun bo da zati ya ni be ba bo le Serame buru zeraga le kaung lai thu lai da ma byo ba ne kaung wa zabe kaung wa zabe ku ne niya ga ni phyu twa aw thong pye lai tha ho wet la khmyar lo kaung ma ngai ngai dong wa san me ya ba yaung ma le ne ya ma khmyar aku at kali 60 jo 90 pye la de ka ja lo ba yaung pye la ne ya ma khmyar yu yaung pye la
အဲ့ဒါခင်ဗျားတို့ကလည်းနဲ့ချင်တော့ပါလို့ရှင်းပါပါဗျာအဲဆေးတုပ်လိုက်တာပေါ့အဖြူနဲ့ချင်တော့ဆေးတုပ်ပြစ်အဲကြောင့်ဒကာကြီးတွေဒကာမကြီးတွေခန္ဓာခင်ဗျားတို့ခန္ဓာတစ်ခုလုံးပင်ကိုယ်ကြီးအစ်စ်တွေပျောက်ပြီးတော့အတုတွေရောက်နေတယ်လို့ပြောတာဟုတ်လားမှန်ပါဗျာအတုဆိုတာကလောကအတုတွေပြောတာမဟုတ်ပါဘူးခင်ဗျားတို့သဘင်ကငငယ်တုန်းကအနဲ့ရောင်ခုကြီးလာတော့ရှင်ပါပါဗျာ အဲ့ဒါဖြူတာကိုနဲ့ချင်တော့ပါလို့လေရှင်ပါပါဗျာအဲဆေးတုပ်တယ်ဒါပေမဲ့ခင်ဗျားတို့ကောင်းမှာအခုနဲ့နေတာအစ်စ်လားအတုလားမေးတော့ရှင်ပါပါဗျာဟောခေါင်းကစအတုတက်တာဟုတ်ဟင်ညစီရလဲငငယ်တုန်းကဆိုလို့ရှိရင်အပေါက်သေးသေးလေးတောင်ထိုးလို့ရတယ်ဗျာရှင်ပါပါဗျာအခုတော့ထိုးလို့ရသေးလား ဒီမှာပရိသတ်သမုပ္ပါဒ်ဆေးဟာမှာရေးထားတာအဝိဇ္ဇာနဲ့တဏှာဆိုတာစလုံးကြီးတွေရှင်ကောင်းအောင်ရှိအဲ့ဒါကောင်းကောင်းမမြင်အောင်ဘုရားဝါတတာဖြစ်နေတယ်ဗျာဟုတ်လားအဲ့တော့မြင်ရင်တော့ဗာတက်ရလဲမြင်ရပါဗျာဒါဖြင့်ခင်ဗျားတို့အခုမြင်နေတာအစ်စ်နဲ့မြင်တာလားအတုနဲ့မြင်တာလားအစ်စ်နဲ့မြင်ပါဗျာအေးတကယ်လို့တူကြီးပဲအစ်စ်တွေအကုန်လုံးပြက်ကုန်ပြီဆရာထောင်းတာလေ ဘုရားထောင်းတာလေဘုရားထောင်းတော့ခေါင်းကသမင်မှာတခါတည်းဖြူထွက်သွားတယ်နားလည်းဒုနီလည်းကောင်းပဲတခွန်းခေါ်လဲအေးမလို့နှခွန်းခေါ်လဲအေးမလို့မဲသွေးကြီးမွေးကြီးနဲ့ခေါ်မကြအောင်မကြဖြစ်နေငငယ်တော့ကနားပါလိုက်တာလှစ်လို့အခုတော့ကြားသေးလားကြားပါဘုရားကြားကျင်တော့ဗာတက်ပေးရ အဲ့ဒီခင်ဗျားတို့အခုကြားနေတာအစ်စ်နဲ့ကြားနေတာလားအတုနဲ့ကြားနေတာလားပြက်ကုန်ပြီခန္ဓာကြီးဘုရုဖြတ်စည်းပြစ်တယ်ဆရာပါဘုရားခန္ဓာရတဲ့ပုံကိုယ်တိုင်းရဲ့ဏိယာမှာဘယ်သူမှဒကာကြီးတွေကာကွယ်လို့တားဆီးလို့မရတဲ့ဓမ္မသဘာဝဟုတ်ရဲ့လားဆရာပါဘုရားဓမ္မသဘာဝတွေတဲ့ဘာနဲ့မှဒါလို့မရဘူး လောကီစိန်ရှင်မွေရနာပုပ္ပေဂရိဘာခင်ဗျားတို့ဘာနဲ့ဒါမလဲတတိယခန္ဓာလဲအိုးလာတာလောကီပညာတွေတတ်တော့အဲ့ဒီပညာတွေနဲ့ဒါလို့ရပါဘုရားအဲ့ဒီပညာရှိခန္ဓာလဲတနေ့တနေ့တရွေ့ရွေ့နဲ့အိုးလာပါဘုရားအိုးလာတာပဲတဲ့ခန္ဓာနေရမှာဗျာဟုတ်ရဲ့လားဟုတ်ပါဘုရားတွားကဘယ်နှချောင်းကြံနေလဲ32ချောင်းက30ကုန်ပြီအပေါ်တစ်ချောင်းအောက်တစ်ချောင်းနှစ်ချောင်းမှကျန်တော့အဲ့ဒါဘုမကဘုဟာ32ရာမသုံး32နဲ့သွားနှစ်ချောင်းအပေါ်နဲ့အောက်ကိုလိုကိုလိုပြင်အဲ့ဒါနှုတ်ပြင်အာမုံတက်ဓမ္မအစင်ပြင်မှာဟုတ်ရဲ့လားဟုတ်ပါဘုရားသွားကြိုးကုန်တော့ဗာတက်ရလေ ဒါပြေယောဂီတို့ခန္ဓာတကိုယ်လုံးမှာကြည်အတုတွေကြီးပဲဖြစ်ကုန်ပြီဗျာဘသူထောင်းလို့ပြက်ကုန်ပါလေဟုတ်ပါဘူးဗျာအဲတော့ဒီခန္ဓာကြီးရတာဇရာတရားရဲ့အထောင်းအထုခံရခြင်းကြောင့်ဒီခန္ဓာကြီးရတာချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာဒါကိုဒကာကြီးတွေဒကာမကြီးတွေကလည်းမသိတဲ့အခါကျတော့ ခန္ဓာရရင်စရာထောက်ခံရအောင်မဲ့လို့မသိတဲ့အခါကျတော့ဟိုဒီခန္ဓာကြီးလေအထောက်ခံနေရဘူးဒါကိုပဲဒီခန္ဓာကဝတ်မှာကျွတ်အောင်မလုပ်ဘဲနဲ့ဒါနကောင်းမှုသီလကောင်းမှုလေးတွေပြုပြီးတော့ဤကောင်းမှုကံစေနာတို့ကြောင့်တပည့်တော်တို့လူချမ်းသာနတ်ချမ်းသာရရပါလို့ဤအရှင်ဘုရားဆိုတော့အခုထောင်းတာမမှတ်သေးလို့နောင်ပြန်အထောက်ခံနေတဲ့သဘောပေါ့ဟင် ကြောချလို့ဓမြမမသိဘူးဆိုတာသူများမမနေနဲ့ငါတို့ပဲလို့ကိုကိုကိုဆွဲရမှာဟုတ်ရဲ့လားမှန်ပါဗျာခင်ဗျားတို့အခုဇရာအထောက်ခံဇရာထောင်းထောင်းထောင်းမှုတူမှုမှာလွတ်တဲ့ပုဂ္ဂိုလ်ဒီထဲမနေရောက်ပါမှန်ပါဗျာအကုန်လုံးကိုစီကိုကတပြင်းညီထောက်ခံနေရဟုတ်လဲဘုံကြီးလည်းပလင်မောထောက်ခံနေရဟုတ်လားမှန်ပါဗျာငါတို့ယောဂီတွေလည်းပဲတရားနာရင် ထောင်းနေတာပဲတဲ့ဇရာတရားကဟင်ယတိပဲသူမျက်နာကိုမှမထောက်ထားပါပဲကြောက်ပါလီလီစီစီညက်ကြီးနှိမ့်ဆက်ညင်းစဲလေနှိမ့်
ตะงวยมวยเนี่ยเค้าเนี่ยรู้ศีลนะเตโซยิมากะเลอดาสังจิงวนๆเลชื่อเลยเอ้อน่ะศีลนะเตโซอ่ะล้อมนี่ล่ะสันนิพพานล้อมเนี่ยญสิเรมงอ๋อครับสระมีดองโกเรล้อมเตอ๋อใหญ่ตอดี ลองนามะเนเนลองมาหมดดีอ้อมโหลมาเด้ตัตตาละสิ้นเยดล่ะสิ้นครับพระเทศาวาลีทุกข์ทุกข์ทุกข์เอ้อน่ะมีมาเพิ่นมันมีเงินเค้าเรียกว่าดีตระท้องน่ะกูมามัดเตะตะบอเนี่ยทานะตีละก้าวหมู่เลยปิ๊บด้ออีก้าวหมู่กันสิณารุดอตะบี้ดอรุลุชันน่ะณชันน่ะต้องไล่เลยสุเยน้องตะพันเปลี่ยนพี่ดอ อถองขันยาบาลุอี้สุดะอธิบดีไม่อยากพูดละยอกมาครับครับยอกเหมือนเนาะติสสาไม่ติยังต้องมาเว้ยไม่ติยังต้องมาครับไม่ติดาบดุบาลิไม่ติดาครับไม่ติดาด้วยดีอถองขันยาแม้ขันธ์ยูโหเว้ยฐานะตีละก้าวหมู่ฤปุจิถัดตองนากะครับตนาบดุบาลิ โอ้ยจานะตนาป้องไล่ตานี่ตนาลาภิโซยดิเบ็ดมาตนาปิเสยอุปาทานะปิเสยสัมมาวาปิยาบาติสะลุบบาลิอมุริยะติสะอาจารย์เนี่ยก็อโจไปไล่ตัวแกกามาบวะปิเสยสัมมาวาปิยาปัญสะเนาะเนาะมาจาติปิเสยสัมมาวาปิยาเปียนท้องขันยาเปีย ดาเวตันตระเลเลรู้ပြောတာပဲဟုတ်ရဲ့လားတန်ตระတစ်ချက်လုံးမှာဇာတိတရဗျာတိမရဏတရားတွေရဲ့အထောက်အထုလက်ပတ်ခန်းနေရတာကိုတန်ตระလေလေတဲ့တကောလုံးခင်ဗျားတို့ထောက်ခံထားတာလူလုံးမလားဖြစ်နေပြီလူချင်းမတူသူချင်းမမြတ်ယောဂီတို့ဘဝဟာလေလူချင်းမတူသူချင်းမမြတ် กะเลียสัมเมยะบายอกเมียครับครับครับลูกเจ้าสัมเมยะเมียครับครับลูกเจ้าตูเตยอ่ะตูครับครับเอ้าลูกเจ้าไม่ตูรู้โหลပြောတာกะเลียเนี่ยเมี้ยมันตัดยาล่ะเมียครับครับลูกจีเนี่ยตัดยาครับตูเตยอ่ะล่ะตูครับครับตูတော့หูนาแลไม่ตูတော့หูตั้วแลไม่ตูတော့หูค้าแลไม่ตูတော့หูอ้าแลไม่ตูတော့ อกงลงตะคาแรกมาเวขันธากูว่าอยู่อยู่ยินเจ็ดสีพี่รอถ่ายแล้วเวมะเสร็จมะละจุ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 ถ่าแล้วเวมะเสร็จมะละไม่ใช่ครับเนี่ยเราก็เกลีดิสุดแล้วตกขึ้นเนี่ยปยกขึ้นเนี่ยถ่ายแล้วตกขึ้นเนี่ยถ่าแล้วตกขึ้นเนี่ยปีลาตั้วลาคงลาป่องลาอะกูเค้าเนี่ยก็ปีไหนตั้วไหนดีล่ะไม่ใช่ครับเอ้ไม่รู้ง่ะบ่ามั่นนี่แหละกว่าปีไหนดีล่ะสุดแล้วตระอ่ะจริงน่ะ ดาวกูเกลียนเค้าเนี่ยรู้ว่าแล้วไม่ติတော့เอ๊ะดานะตีละก้าวมูลีนี่ปิ๊บๆพี่တော့หลุชั้นน่ะณชั้นน่ะต้องมะล่ะมะเมินเนี่ยหุล่ะครับครับบาพี่รู้ตะลอกต้องต้องนี่ตะเลมี้อะกูท้องขันยะดาทุกข์โหลไม่ติเด้โหลต้องหุล่ะครับอะดูเค้าอะกูท้องขันยะดาทุกข์โหลไม่ติอ๋อบดุว่าอ่องชะดาครับครับเอ๊ะไม่ติได้ด้วยอ๋อนอกท้องขันหมู่ต้องน่ะกะ ဒီလိုလဲဥမ္မာပဲလဲဥမ္မာပဲကြောက်ဖို့ကောင်းတယ်မသိတဲ့အချက်အတိတလုံးအမျက်ဆုံးပညာဟိသေထောလောကသမိလောကသမိလောကနိုင်ပညာဟိပညာဧဝပညာသည်တလည်းသေထောအမျက်ဆုံးပါပြီအတိတလုံးအမျက်ဆုံးနဲ့အတိတလုံးပြင်းသွားပြီဆိုရင်သန္တရာ ဝိဒုက္ခတွေနဲ့လက်ပြီးတော့အတိတလုံးလက်ကင်သုံးလိုက်ရင်လည်းပဲဝိဒုက္ခခံသိကင်းနေပြီးတော့နိဗ္ဗာန်ရအတိလေးတစ်လုံးမှာအရေးကြီးဘာတိရမှာလဲဘုရားလုံးမေးတော့သစ္စာကိုသိရသစ္စာဘယ်မှာရှိတယ်လဲမေးတော့ခန္ဓာမှာရှိကိုယ်ခန္ဓာရှိတဲ့ကိုယ်ဒုက္ခသစ္စာကိုမသိနိုင်တဲ့အတွက်ဒီဒုက္ခတွေမှာပဲဝဲလေကြောက်ဖို့ကောင်းနေတော့တခါကြီးဒီတခါကြီးဒီ จับผู้กองอกุขันธ์นี้ยราเตยะก็ท่องทุบีท้าไล่ตาตะกะเรเนี่ยๆจีปีบลาโลไม่တော့မဟုတ်သေးပါဘူးတဲ့
biari lego alai. Tani biari zajego mau bolai. Eh biari le jayon nih selai dam, ma biow banero. Kuda cawbari udol le nadine nih selai dia kajaro. Eh yarego bomong leyo. Kau jini jengere man nimyo bidagala. Kau loni ini ma madde nai mama nai ne dukhi da bawa. Hobi lah. Di lantau udah gaji di rumah jadi saujaya umano. Saujaya umah ya karena ni amah rumah colua dua lumba ya bu. Balik mata milih malih ini dua ye no doa dia teteh suru teteh le. Bamai demi mai dia ada dua ye no kemarau meye buen buen meja jayo. Oke lah. Dulu kalau dekat rumah bejolu kolu baru kupau layan layan ni. Eh masih dia mihu bau di kalau jinji jengen ni mana nyaw piro. Menungah ni saya dijin kuat piro layan itu jadi lah. Ya lo bau ku leni mabe. Hodo mal. Naja ada ji layan dah tapi dia jengan mabione. Dengan layan dia, hola. Jengan mabione. No, jadah nama nuansan dasu dulu, betul sih nanti sama kuda sama. Turu pita kamyaru, sesiye mau jumpa dewa bama kamyaru, madanda. Oh, ngakannya sulai biji, ngadang ngadang biji, mailai biji. Hanu dilu thaya de, dilu pita ya de lu, cikai mape masiye ni jumpa dewa, ama madanda itu. Aku kena ya di luka cutui ada dia, oh lah, cutui thay ada. Tapi ayah lo di luka ini jumpa vali. Kalau ni ada karena badi sahvali. Enak ti macam ni, mati ye di luka uga kena utah tau ma, yoyo tau malah, latu tau malah. Kalau jarob ya iya, nini nana semua. Minu katai mai dia kau ni kuah, duka ulat food down ni. Ha sebenarnya kadikat dia duka ni ulat food down. Ha udah bo, kemarin tu dana tiada kau ni biu dia kaca tu. Ye ni dia macam apa? Macam apa dia? Eh ye ni saya dana kau ni biu biru. Ikan bukan sih naru jo. Wen orang lucian lah ya balu dia jo. Lucian lah surah badesa. Eh juga saja, bila punya panjang belu ya dalam, ko kamu piu belu ya. Ha, kamu piu dalam ni apa? Bila juga ya vali mulai belu, kamu kan ti bi piu dalam, mati bi piu dalam. Mati dahaga? Kamu le piu dahaga? Ya le karena anak ni sedo banting sa. Tahu miam dia. Hanya kerana itu di dalam hal latu downgrade di naio garis latu downgrade di bawah yang bulan yang yang dek eri malum yang dek kajaroh bibi yang belum dek kajaroh bondi babu dek nausun dan ni ma ye turunnya jua bin top biru tua kuasure di bawah di aduari yang yang bulan yang umah dekah ini dekah mai dekah kemarin sudah jadi di luar tuai. Tama, tanya dengan ide, langsung tanya. Kenapa? Kenapa? Karena itu aduh mak, karena ia le tanya kacau, tahu gua melayar bunyi. Okelah. Eh melayar kacau tu belau pecici, belau pekingking, tanya pe minyak, tanya cuy no, wabi lo, jangan tunggu. Eh rata cahala, marana duka. Ayah lo dua vali. Dari di kanai badesa, ni ne nyangga. Di kanai pun doktor melujino bau kuya suraga, temuia. Melujino lu bayar ni aga. Tisamie ma diduka semawe. Di dalam ini lo diduka re mau bagaimana lo dawai lelele. Duka re mana le dia lau bagaimana biar biung biung mau mesumpi. Oh ya,
ခန္ဓာရပြီဆိုလို့ရှိရင်ခန္ဓာရတဲ့တတ္တဝါတိုင်းကဇာတိကနေဇရာဇရာကနေဗျာဒိဗျာဒိကနေမရဏဇကြက်တို့ရိုက်နေပြီးတော့မောင်းဖို့ပါသည်ဥပမာအပြင်ကဘုရားမိန်ကြရမယ်ဆိုလို့ရှိရင်နွားကြောင်းသားတယောက်ကမိမိထင်းရကြောင်းရတဲ့နွားတွေကိုနေတိုင်းနေတိုင်းတုံနေနံတပြားနဲ့ရိုက်နေပြီးတော့ဇကြက်ကိုမောင်းဖို့နေတယ်လို့ ဟုတ်ရဲ့လားမှန်ပါဗျာအများတို့ခန္ဓာကြီးရတယ်ဆိုလို့ရှိရင်ဇာတိတရားကရိုက်နေပြီးတော့စရာဇကြက်ကိုပို့ပါသည်စရာဇကြက်ကနေရိုက်နေပြီးတော့ဗျာဒိဇကြက်ကိုပို့ပါသည်ဗျာဒိဇကြက်ကရိုက်နေပြီးတဲ့ကလာနောက်ဆုံးမရဏဇကြက်ပို့သုတ်တန်ထုတ်ပြီးတော့အဲသုတ်တန်တစသင်္ကြန်ဝါဆိုပို့ရပါသည်ခန္ဓာနိယမှန်ပါလေမှန်ပါဗျာ အဲအဲ့ဒါကိုပင်လျင်သတ္တဝါတွေကဒီဒုက္ခတွေမမြင်တဲ့အခါကျတော့ဒီဒုက္ခတွေကိုပဲထပ်ခါထပ်ခါတောင်းပြီးတော့ကောင်းမှုတွေပြုနေကြသည်ဟုတ်ရဲ့လားမှန်ပါဗျာအဲ့ဒီဒကာကြီးတွေဒကာမကြီးတွေကနောက်တစ်ပတ်ဒီလိုဒုက္ခမျိုးပြန်မရခြင်းမဟုတ်ဆိုရင်လက်ရှိခန္ဓာဒုက္ခသစ္စာကိုမြင်အောင်ကြည့်ပါမှန်ပါဗျာဟုတ်တယ်မဟုတ်လား အဲ့လက်ရှိရရှိထားတဲ့ခန္ဓာကြီးကဇာတိစရာဗျာဒိမရဏတရားတွေဝိုင်းအောင်ပြီးတော့နှိမ့်ဆက်ခံနေရတဲ့အတွက်ဘာသစ္စာဒုက္ခသစ္စာပါဗျာစင်ကြီးနဲ့ညာကမကသစ္စာဒီဒုက္ခမျိုးဖြင့်နောက်တစ်ပတ်မလိုခြင်းတော့ပါဘူးခင်ဗျာဆိုတာကဒုက္ခသစ္စာပါဗျာမလိုခြင်းတော့လို့နောက်ထပ်မရတော့တဲ့နေရာကဒုက္ခသစ္စာပါဗျာဒုက္ခဆိုတာဘယ်သူမှအာရမပေးတာမဟုတ်ဘူးကိုလိုခြင်းလို ရပါပဲကိုမလို့ခြင်းရပါပါဘုရားလို့ခြင်းနာဘာလို့လဲမေတော့တဏှာဟာခင်ဗျဒုက္ခကြီးဘာလို့လို့ခြင်းရလဲဟာဒုက္ခမှမသိလို့ပေါ့ဖေဟာမသိတာဘာလို့လဲမေတော့ဒုက္ခမသိတဲ့အတွက်ဒီဒုက္ခထပ်တောင်းတာကမသိပါဘူးဗျာအဲ့ဒီအဝိဇ္ဇာတဏှာတရားတွေသံမိုးပြီးတော့ဒုက္ခထဲမှာမထွက်နိုင်ဖြစ်နေတာအေးဤကဲ့သို့သောတရားဒေသနာတော်မြတ်ကို ဘုရားရှင်ကိုယ်တော်မြတ်ပင်ရဗေဒိတသတင်းသုံးတော်မူစဉ်ကာလဘယ်ပုဂ္ဂိုလ်များအကြောင်းထားလို့ဟောကြားတော်မူခဲ့ပါသလဲဆိုတော့ယထာတန္တိနဂောပါလောတိဣမန္တမ္မဒေသနံသတ္ထပုပ္ပါရမေဝိဟရံတော်ဝိသကာဒီနံဥပတိကနံဥပောတထကမ္မအာရဗကတိတိ ယထာတန္တိနဂောပါလောတိယထာတန္တိနဂောပါလောဤသို့အစရှိသောဟိမန္တမဒေသနဤဓမ္မကထာဒေသနာတော်မြတ်ကိုတန္တလူနတုဇေယသောတ္တသာတိပုဗ္ဗာရမေပုဗ္ဗယုံခောဆွေကြောင်းတော်၌ဝိဟရံတော်ရပဒလေးလီမြညီရွှင်ပြုံးတရင်သုံးတော်မူစဉ်ဝိတ္တခာဒီနံဝိတ္တခာအစရှိကုန်သော ဥပတိကနာဥပတိကမရူဤဥပောတထကမ္မဥပုပ်တရင်ဆောင်သုံးခြင်းအမှုကိုအာရဗအကြောင်းပြု၍ကတိတိကောင်းစွာမသွေဟောမိန်တော်မူခဲ့ပါပြီတည်း ယထာတန္တိနဂောပါလောအစပြသောဓမ္မကထာဒေသနာတော်မြတ်ကိုဘုရားရှင်ကိုယ်တော်မြတ်သာဝတိတိပုပ္ပယုံကြောင့်တော်၌ကိန်းအောင်မွေလျောစံပြောတော်မူစဉ်အခါဝိတ္တခအစရှိကုန်သောဥပတိကမငါရာတို့ဤဥပုပ်တရင်ဆောင်သုံးခြင်းအမှုကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည် ဟောကြားရခြင်းအကြောင်းကဘယ်လိုပေါ်ပေါက်ပြီးတော့လာခဲ့ပါသလဲဆိုတော့သာဝတိယံသာဝတိပိ၌ဧကတမိန်တခုသောမဟာဥပောတ္တဓာတိဝတိဥပုံနေကြီး၌ဥပုံနေကြီးတနေ့ပေါ့သာဝတိပိဥပုံနေကြီးတနေ့သာဝတိယံသာဝတိပိ၌ဧကတမိန်တခုသောမဟာဥပောတ္တဓာတိဝတိဥပုံနေကြီး၌ ဝိသဒ္ဓမတ္တ900အတိုင်းရှိရှိကုန်သောအဋ္ဌိယအမျိုးသမီးတို့သည်ဥပောတ္တကမ္မဥပုပ်တရင်ဆောင်သုံးခြင်းအမှုကိုပြုလိုကြကုန်သည်ဟောတော်မှာဖြစ်ကုန်၍ဝိဟာရမြတ်စွာဘုရားတရင်သုံးတော်မူရာပုပ္ပယုံခေါ်ဆွေကြောင်းတော်တို့အဂမိတုကိရလာကြကုန်တည်း
ตาเวทีปีอุบงเนจีตะนี่อัญโญตมีงาหยาญาสวาพะยะตะเรนต้องหนอมูหยาปุพพะยุงจ้องหนอตุอุบงส่องลาจายอกีไอ้จีรีดิเวลุยอกีลุงจีรีดิเวลุแลมาซ้อนใจกะลีดิซวยพี่รอตะแบกะลีดิฉုံใต้พี่รออุบงส่องลาจาญโญตมีบะลောက်แลมีรอ ไอ้เดี๋ยวมาอนุตาတော့တရားမှာပါတယ်တို့မတွေ့ရညိုသားတွေဘယ်ရောက်ကုန်နေတော့မသိဘူးဟမ်ညိုသားကဘုရားသိပ္ပံကြွကုန်လို့ဖြစ်မှာပေါ့အဲအမျိုးသမီးကြီးပဲငါးရာတဲ့ဘုရားကိုရောင်မြတ်ကြီးသတင်းသုံးတော်မူရာပုပ္ပယုံเจ้าတော်သို့ဥပုံဆောင်လာကြပါတယ်အဲ့ဒီမှာဝိသကာเจ้ามาကြီးကတော့ခေါင်းဆောင်ပေါ့လေ ตัวเสียลงว่าจู่ပြီးတော့ရောက်နေနဲ့တယ်နဲ့ဒူပါရဲ့အဲ့ဒီမှာဝိသကာเจ้ามาကြီးကမျိုးသမီးငါးရလာတာကိုကြိုးဆိုပြီးတက္ကလာဩအမျိုးသမီးကြီးပဲငါးရเจ้าလာပြီးတော့ဥပုံဆောင်ရတဲ့ဥပုံနေဟုတ်ပါဘုရားဒီနေ့လည်းပါနေဥပုံနေပါဘုရားအေးဥပုံနေဆိုတော့เจ้าလာပြီးတော့ဥပုံဆောင်ရတဲ့ ဘယ်လိုကြီးရွယ်ချက်တင်းနေမြာဘယ်လိုစူတောင်းနေမြာလာပြီးတော့ဥပုံဆောင်ရပါလိမ့်မလဲငါသိကျင်တယ်အဲ့ဒါငါမေးမြန်းစုံစမ်းရရင်ကောင်းမယ်ဘသူကပါလဲဝိသကာเจ้ามาကြီးကသူသိကျင်တာဟုတ်တာပေါ့တရားနဲ့တရားကြီးရွယ်ချက်ဆိုတာတူကြတာမဟုတ်ဘူးเนาะအခုရောက်ပြီးတော့ဒီထဲမှာလူ 5000ကြာတဲ့ဌာနကောင်းမှုတွေပြုကြတဲ့သီလတွေဆောက်တည်ကြဘာဝနာလုပ်တွေပွားများအားထုတ်ကြတယောက်နဲ့တယောက်ရည်ရွယ်ချက်ချင်းကတော့မတူကြဘူးလေမတူကြအဲ့ဒါဘယ်လိုရည်ရွယ်ချက်တွေနဲ့များလာပြီးတော့ဆောက်တည်ကြပါသလဲငါစုံစမ်းထောက်လမ်းမေးမြန်းရရင်ဖြင့်ကောင်းမယ်အဲ့ဒီလိုအကြံဖြစ်တာနဲ့ဝိသကာဝိသကာเจ้ามาကြီးဒီတာသူတို့900တော့အမျိုးသမီးတို့တွင်မျိုးသမီးဘယ်လောက်လဲ 500ခွဲလိုက်ယောသိင်း900အုပ်စုဘယ်နှစုလဲ400ခွဲ400ခွဲပြီးသူမေးမှာဟုတ်သူသိကျင်တဲ့ပြဿနာလေးတွေသူမေးမှာဝိသကာเจ้ามาကြီးတွေတာသူတို့900တော့အမျိုးသမီးတို့တွင်မဟာလက်ကိတ်ကြီးရောအသက်အရွယ်ကြီးရင်ကုန်သောအဘွားအူကြီးတို့သို့ဥပသင်္ကမိတ်တော်ချင်းကပ်၍ပုတ်စီအရင်ဆုံးမေး၏ အဘွားအူကြီးတွေချင်းကပ်ပြီးတော့အရင်ဆုံးမေးတယ်60ကျော်80ဆင်းဆက်အဘွားအူကြီးတွေပေါ့ဆန်နေပြူသွားတွေကျုပ်ခါးတွေကင်နာတွေတိုင်းခန္ဓာကိုယ်ကြီးတွေအုံမင်းယူရင်းပြီးတော့တောင်ဝေးကြီးတွေတောက်ကထောက်ခါနဲ့တုံတုံကြီးကြီးတွားလာလှုပ်ရှားနေရတဲ့အဘိုးအိုးအဘွားအူကြီးတွေပေါ့အဲ့ဒီအဘွားအူကြီးတွေကိုသူကချင်းကပ်ပြီးတော့အရင်ဆုံးမေးပါတယ်အဘယ်ကဲ့သို့မေးတယ်လဲ အမအိုးအဖွားတို့ကိမထအဖေအကျိုးငါဥပ္ပတ္တိကဥပုသ္တရေဆောင်သုံးခြင်းမူကိုပြုကြကုန်သည်ဇာတ္ထဖြစ်ကြပါကုန်သည်။အိုးအဖွားတို့ဒီနေ့ဘုရားကြောင်းလာပြီးတော့ဥပုသ္တရေဆောင်ရတာဘယ်လိုရည်ရွယ်ချက်တွေနဲ့များလာပြီးတော့ဆောင်ရပါသလဲ။ဘသူကမေးတော့ဘသူတွေကိုမေးတာပါလေ အဘွားအူကြီးတွေကိုမေးတယ်အဲ့60ကျော်80ကျော်80ကျော်ကြီးတဲ့အဘွားအူကြီးတွေအဲ့ဒီအဘွားအူကြီးတွေပင်ပညာတော်လည်းပဲသစ္စာတရားမသိသေးတော့ကြီးရွယ်ချက်မမှန်သေးဘူးလို့ပြောမယ်ဟုတ်လားမှန်ပါဗျာအဲ့တော့အဲ့ဒီအဘွားအူကြီးတွေပြန်ပြီးတော့ပြလိုက်တာကဘယ်လိုပြလိုက်လဲတာဟိတုအဘွားအူကြီးတို့သည်မယံငါတို့သည်ဒိဗ္ဗတံပတိန်နတ်စီစိန်ကိုပတ်ထစ်တော်တောင်းတ၍ ဧဝတံပတိနာစီစိန်ကိုဝါနာချမ်းသာကိုပတ်ထစ်တော်တောင်းတ၍ဥပ္ပတ္တိကဥပုသ္တရေဆောင်သုံးခြင်းမူကိုပြုကြကုန်သည်ဇာတ္တထဖြစ်ကြပါကုန်၏။ဩဖွားကြီးချောက်ဆယ်ကျော်ခွန်ဆယ်ရှစ်ဆယ်သူတို့ကြည်တော်လဲအိုမင်းယိုရင်ကောင်းပြူဆွဲကြိုးတွေဟုတ်လား။ဘုရားသောသစ္စာမသိသေးတော့ရည်ရွယ်ချက်တွေလွဲနေပါသေးသလား။ဝိသကာเจ้ามาကြီးရတယ်။သူတို့တောင်းလိုက်တာက
Tapi ye, dek apa lu garu? Dek dia dek cibabi. Lu sih je kan saja masih robabu dek. Dekan ni dek apa uji dek pilih babi. Kalau di bawah di jauh di mana masih babi lo. Nampu aja yang nanti dek biro nasi je ni kan saja lo ubu bla sama di. Okay, okay lah. Nacan nasura abio tu bawa apa desa? Eh, lah dulu dia lah. Nanti lo, adi nak cina, nak ayam ngapa kamu kumpulnya kena aje. Nak ayam ngapa kamu kumpulnya lah, dok kamu kumpulnya dia, dok kata sahwi. Eh, dok kata sahwi lo, mesti dah beri balik. Mesti dah tu, adi nak tu ya ayam ngapa kamu kumpulnya dia, kena aje naga, tenar bisia, ubaran tenar bisia, mati sah lalu. Kaji dia dengan mahi dia, kenyataan orang dunia kau luyu deh siu deh, ye dah la ubu song deh lu biasin biok, di rumah mati deh ye kenyataan orang la radhi, tamuria desa lalu, tamuria desa di, nih bangun jadi umju malah doka desa u jadi umju malah, tapi kaji dia dengan mahi dia, maba ubu la song nama butuh doka yang jauh lalu. Memang lalu kelam itu, payah cawu mahu lalu dah payah letekan. Kemana boleh mesti sambil di lalu di luar di bawah mama. Ho nama? Di sambil di dengjeh atau net eh, ne bulan net lah. Eh net eh, aku dia mau, ada di cawu sejauh kono sejauh. Kau ni usai jodoh pun lebi di sambil di lor, tangga jadi jiwa jadi mama ribu. Tanah kamu tidak kamu dah tuduh piubale, piubin piunya tu le surau mana le? Kalau ini dia kemari dia le kemari tu datang terlalu mah di luar, tanah tidak bawa nak kamu ni mabiula piu. Kemari tu piu le tanah tidak bawa nak kamu ni yang naik bangun le jejak mabiu naik naik piu naik. Piu naik di mana? Kemari tu kurang kuat naik bangun lo jemu di hotel hotel je ni. Okay lah. Udah bukan lagi ni dah. Tila suraga namiusi, tila apa namiu? Namiu ka, huda netida tila, wiwuda netida tila, tila apa namiu? Nama tiga, huda netida tila, nama tiga, wiwuda netida tila. Hamalu joye, wujud. Ulah cerita dia dilane, wujud cerita dia dila. Orang mana? Di saat di biro Saudi dia dila di, wujud cerita dia dila. Di saat di bank Saudi dia dila lah. Aku di mana? Wah uji. Hutan ni tidak dila. Apa ni hutan ni tidak dila? Si ni dilembi. Nacan nasura doka di salo turu mati. Jika ulah si yang ada kanan dia lewe, doka di salo. Mati, mati lor. Nong depan nacan aku piandau no. Nacan awo doka di salo di dalam mati ulah. Mati dah tu balik. Mati dah tu nacan tau naga. Awi dah le dana kili dahu. Awi dah le dana. Awi dah le dana bayi di bawah. Ubaran le para boh ya. Awi dah dana ubaran dia bahu le. Tila kau mukul tu kan? Belum guna logal. Logal dah kan? Dengkaran ni kamabu. Ini dengkaran ni kamabu apa? Bawul. Kamabu. Acula jongla miro. Eh, ni mana jongla? Doka yang jong. Doka yang jong tila kau mudi loge. Lepas itu, ada jauh ni ada ya, jadi kita yang mau bila nak cian nak kena mana apa? Oh, nanti kini lah miro. Hati saya mau vali. Eh, wibak kau, doa hati saya. Hoda ni tidak, tidak kedua. Di sana di mana Saudi lagi kedua, batila kedua. Hoda ni tidak, tidak. Dana le doni le kau men, wadah netida dana, wih wadah netida dana.
Tila le, wadah ne tida, tila, biwadah ne tida, tila. Kalau mesti ula. Aku di mana cawu saja, kono saja, sih saja, fajir itu sama tidiro. Wadah ne tida, tila di, na cawu jare. Mayangaru di dewa tanpa de nasi dengu wana chana gu pada dewa tau dari. Ubo dari ka ubo dari sang dongje mugo pija gundi zada tapi jawa gohi. Eri ma wida ka jau ma iya macek di ji. Terus yo, terus kau ni tengah ni mam dah ula. Idi itu obde pesula desi do. Mizi mizi yo ada iwe ale lab je kondo. Idi yo amu dami dogo. Mizi mizi yo ada iwe ale ala si kondo. Amu dami dodo ubat dengan mizi wa cengai we posi nyata depan mibian i. Jadi kalau posu ha ada iwe ngase jo cawse iwe di pse mau. Betul mana? Eh, ini iwe di bo. Ini iwe di gu mili. Ama u amiru kima dah abejunga ubo tadi ka ubo dari saudongje mugo pujah gundi zada dah pujah bagundani idi itu boksan de wita kacau majikan bimyan nanti sido dahi do ada ayu ale ala pjekungo adiu tami do di mayangaru di napa di wada Kemu tu yang tu maru ne dura guan dia jema, mau senada yang lom yau bayar jeje juga. Ubo dari ka ubo dari saudong je amu gupu jagung di zada dapsi jawa gowi ke dulu sudah nasih siap komentar. Kemu tu yang tu maru ne dura guan dia jema, lom yau bayar jeje juga de, era balero mudi bu. Kau pura cinta, eh? Eh, kau pura cinta puni mabioro puno. Bawa lepas ni dia mula. Eh, bawa ye cuma dia bawa ibu dia. Ia kata puni mabioro aku. Jika umur lah sama, surong sasa bukit tong ya tu. Eh? Surong sasa bukit tong. Wujud dia surong lah, wujud dia dia surong. Kemu tu yang tu mana tu tu kuat ni ada biasa mana ada biasa yang ni kena bateri sa. Aiy, doang bateri sama lu ya cuya biden ni pun down biru sahbi balalu. Mahabu bapak gaya ni la down ni de, cang la biru. Hah? Aiyu, sudang la wo le sejat de sudang la. Wo teh le down ni la, biar wo cuma lu. Ayo, kemudu yang mana dulu gua niat di bisi, ah, dua hari kah ni, dulu gua meniat di bisi, ku yang lekana bade sa. Tidak nyangga. Ikanah duga desa gua melujino bau punya sudah ga? Melujino nota maya lah ga? Awe lolo bisu dah malai, kita ngah jauh maya tapi ini bisi jela, no? Dua tenyo ngada pun dilo sudah ni kue dah melujemu. Agung lo udi jenne. Karena ngawa wibaga wo doha te zaji macu ya lo ya pide. Nih bangu jima yu. Tila kau muri saudi jawa ija lo dilo pisi jina. Payale dilo pisi jina. Abe tapi me dulu sudah ni dari melau. Hari lama nom di ushogum. Ayo dega idi itu. Hobe pisu lati si do. Teruna diyo ada iwe ngegung do amu demi do do ubat dengan mi dua cengai we posi mi biayi ada iwe kangenge leze jo ngase wunjeng mi po eh nongja biga la amu demi we de no idi ido de Yesu la disi do Teruna diyo ada iwe ngegung do amu demi do do ubat dengan mi dua cengai we posi mi biayi Ama o amaru kima dha abejunga ubo tadi ga ubo dari saudongje mugo pujah gundi zada dha pujah bagundani maru jang la ubo sauna belu jiwe jadi nenya saunya badale erali tijene biopi bahu
ดูว่ามีเอ้วิตากเจ้ามาอีอ่ะเมยเลยตัวรู้ว่าแล้วเว้ยเล่มุญญามุไม่ใช่บ่ตัวรู้วินัยยื้อแท้ได้อันใดเปล่าล่ะเว้ยรู้เย็นเนี่ยมายื้อแท้ได้อันใดเปล่าล่ะเว้ยทีนี้อีดีโดบุษันเตวิตากเจ้ามาอีก็มีเมียนละติสิดอ ตาหิโทอัตตะอิเวงเงกุงโนอัญญุตมิโตติมยังงารุติปฐมกัพเพอุสวาปฐมยาโตโกไนตุฏฐปฏิลาปัฏฐายะตายอกจาโกพวาบายะสิจิงอจุงาอุโบตติกาอุโบตรีสองตงเจมุโกปุจากงติสาตัตถะผิดจะบาโกอิเยเกดิแท้กาอุไม่ถั่วอู ลอกิสุเตยิเวต้องมีต้องทําล่ะหุจุเตสุต้องล่ะหุเลสิดะเตสุต้องล่ะเอ๊ะเอ๊ะถ้าไม่ต้องมีล่ะเว้ยเนี่ยมยังงารุติปรมัคคะเปอุสวาปรมยาโตโกวนัยตุฏฐปฏิลาปัฏฐายะตายอกจาโกพวาปายะสิจิงอจุงาอุโบตติกะอุโบตรินสองตงเจมุโกปุจากงติจะตัตถะผิดจะบาโกอิ ไอ้เราวิตากเจ้ามาอีอ่ะมัดท่าดาบ่วิตากเจ้ามาอีอ่ะมัดท่าอิติอิโตปุษันเตวิตากเจ้ามาอิติอิโตอุปเทศุลัตติสิโตกุมาริกาโยอปโยอัญเวเมมังเกลิโตตุอุปะติงะไมตวาชิงกะอยู่ปุษิเมเปียนอีทีนี้ก็อปโยเลนี่มาเลยหุ่นล่ะ เอ้อีดีโดอุปเทศุลัตติสิโตกุมาริกาโยอปโยยเวมิมังเกลิโตตุอุปะติงะไมตวาชิงกะอยู่ปุษิเมเปียนอีอัมมะอุตตมิเลโตกิมาทะอะเวจุงะอุโบตติกะอุโบตะเรนสองตงเยมุโกปุจากงติสาตัตถะผิดจะมากงกะนีอ๋องะตมิเลดิงงๆอยู่ๆเนี่ยจ้องล่ะอุโบส่งญาติโดไล่ตาเว้ย เป็นรู้จีวัจจะเนี่ยเจ้าล่ะอุโบสถมาตะเลยอมิเปาะเปียกันมาตะมี้โดเยโหลบ่มีอุล่ะมีล่ะมีครับเอ้มิ้นก็ตัวเราตัวรู้ยินได้ชื่อได้ชื่อดาบ่เว้ยอิติอิโตปุษันติวิตากเจ้ามาจีก็เมียนละติสิรอกุมาริกาโยอปโยยเวไม่มังเกลิโตติมยาจุนุโตติ ตรุณภาเวยีวะนุโปติอิอภิไนตาละเยปฏิกูลกัมมนัฏฐายะเขมุนเลียวจะไอ้โตไล่ตั้วบายะเสจิงจูงามะลีชะชะรูปผิดก็เลยซูบาพี่อาญาปุลาส่องเนี่ยดิตั้วโกไล่ตั้วแล้วปี้ดาทุกข์เป็นสุดองค์นี่สุจาลุมากองนี่ โยคีเตียรดิโลมบ่ป่าวเนาะครับมาโลจินโลอุโบลาซอกครับอ่าโตไล่จ้ะโตไล่จ้ะทิสสาติณีราวบาติณีโลบาลีครับครับเอทิสสาติณีดิตันท่านมาเว้ยโหมาทิสสาไม่ติเตียรพะยาเล่แทบเป็นจิเลงกะทิสสาไม่ติเตียรดกายีเตดกมายีเตลောกุตระตันมะถั่วเป้ลောกีตันยีถั่วเอาเหรอครับ เอ้ดูรูปขึ้นไล่ตากะมยัญจุนุโตติตรุณภาเวยีวะนุโปติอิอภิไนตาละเยปฏิกูลกัมมนัฏฐายะเขมุนเลียวจะไอ้โตไล่ตั้วบายะเสจิงจุงาอุโบตติกะอุโบตระเรนสองตงเจมุโกปุจากงติสัตตัตถะผิดจะบาโกอิตรุเลวุจุตเตสุรองลาวุเลสิดะเตสุรองลา เอาสุเลสุภွဲ့ပြီးတော့မေးလိုက်တာတယောက်မှဝို့ကျွတ်တဲ့စူတော်မပါဘူးတပွဲမှဝို့ကျွတ်တဲ့စူတော်မပါဘူးဗျာမပါဘူးတဲ့ဝိသကเจ้ามาကြီးอ่ะအဲ့ဒါမှတ်တဲ့ဝိသကလားဣတိတောဟုတ်တဲ့ဖြစ်စုလာသည်ရှိတော့တာပံပြီးအလုံးစုံနေဖြစ်ကုန်သောတေတံဒါတံထုံ900တော့အမျိုးသမီးတို့ဤတံဝေဆေနံထိုးပြောဆိုသောဇာကကို ตุฏฐวาจติยาฤตาเอธิยโทอมโยตมิโตโกอาราญะขอส่งฤตัตถุญัสวาพยาอิตันติกันทันโตกันตวาทวาฤปฏิปาติยาอสินอาภิอารโสสิติชวนโรจาอองละยอกคาลิวิตากาเจ้ามาอิยะเอริ900สะลุงขอทวาภิตะกาละ
ตะยอเลลับผิดเดอโยธมีฤาดิสุโกตองมาเดพะยาสุรองนี่มาละดิบ่ดิอะตะยเวงเเละอโยธมีฤาดิสุดิตองมาเดพะยาหอดิอะปโยเอเวไม่มังเเละดิฤาดิสุโกตองมาเดพะยาโหลชอบเเจาะ 80ရာခန္ဓာကြီးမှာဇာတိတရားကထူထောင်နေဆက်ပြီးသက္ကလဇရာစကြက်ကိုပို့တယ်ဇရာကလည်းပဲထူထောင်ရင်နေပြီးသက္ကလဗျာဒိစကြက်ကိုပို့တယ်ဗျာဒိကလည်းထူထောင်ရင်နေပြီးတော့မရဏစကြက်ကိုပို့ပါသည်မရဏစကြက်ကြတော့လဲမျိုးဓာတ်နဲ့ဖြတ်သလိုအသက်ပါသိအောင်သာပြီးသက္ကလအပြီးတိုင်နှိပ်ဆက်ဖြစ်စီသည်တဲ့ဒုက္ခမရောက်လဲရောက် ສະຫຼົດດີກະດະກາຍີດີດະກະມາຍີດີແມ່ສວາພະຍາຊິຕະມີວິດາຄາແດ່ເຕນໂນມາຂັນນາບັນນະປາຍະຖາດະເລຍຍໍກີໂນມາແລຂັນນາບັນນະປາຍະຖາດະເລຍຫຸບົກສ້າງແນສຸດາຫຸບົກເຕສຸດາຫາອະປ્યો ບາຕະບົວຂັນນາງາບາຫຸດບໍ່ລະຫຸບົກເຕສຸດາອະປ્યો ອີ່ນີ້ແນຕະມຸດີຕິດສານແນຍາລໍອາອະມຍຸຕະມີງາຍາອຸບົກລາສ້າງ อันนี้မျိုးသမီး9ရာအကုန်လုံးချုပ်လိုက်ရင်ခန္ဓာဘယ်နှပါ9ပါပါဘုရားအဲခန္ဓာ9ပါဘယ်ထပ်ပြီးချုပ်လိုက်ရင်ဘာနဲ့ပါလဲဘုရားဘုရားငါးရောက်ပဲရှိဟုတ်လားဘုရားငါးရာလား9ရောက်9ရောက်ပါဘုရားငါးရောက်ကဘာတွေလဲယူပဲခန္ဓာဝိညာဉ်ခန္ဓာသိဉ္ဇခန္ဓာဒီကရေခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါ အချင်းချင်းလိုက်ရပါနဲ့ပါရှုပ်ရပါဘုရားဒါပဲရှိတယ်အဲ့ဒီခန္ဓာ၅ပါးယုံနာ၅ပါးကြီးသည်တဲ့ဇာတိဆိုတဲ့ဒုက္ခအကြီးဇာတိဆိုတဲ့တရားရဲ့နှိမ့်ဆက်ခြင်းကိုမခံရဘူးလားခံရပါဘုရားဇရာပြာတိမရဏတရားတွေရဲ့နှိမ့်ဆက်ခြင်းကိုမခံရဘူးလားခံရပါဘုရားခံရတဲ့အတွက်ရတဲ့ခန္ဓာကြီးဘာသေစာဘုရားသေစာဘုရားဥပုပ်တဲ့ခန္ဓာဘာသေစာဘုရားသေစာသိတဲ့ဉာဏ်က ဒီတဲ့ဉာဏ်လေးမှာပါတဲ့အတွက်ကြောင့်မို့လို့တဲ့ဟောဒီလိုစုတောင်းနေမှနေကြတာအတိလေးမပါတဲ့အတွက်အတိဉာဏ်လေးမရှင်တဲ့အတွက်ဒီဒုက္ခဒုက္ခလို့မသိတဲ့အတွက်စုတောင်းနေတောင်းပြီးတောင်းရတယ်ရှောက်တောင်းလာပြီဒါကသူတို့ကတာရကပြနေတာယောဂီတို့တဏ္ဍာရလုံးဒီလိုလာခဲ့တာပဲမှန်ပါဗျာဒီသစ္စာသိတဲ့ဉာဏ်လေးနှလုံးပေါ်မှာမကိန်းတာနဲ့ကိုထင်ရကိုတောင်းအကောင်းနဲ့တစ်ခုမှမပါဘူးဟုတ
Naraya Dera Dari Dari Lubile O Na Te Nabile O Na Te Yamabile O Na Te Kepi makam napa? Eh, bapak ini di makam nari tata down ni dalam ni lor. Makam naku makam bulu mati deh tu tata down ni lah. Weh, okay lah. Eh, orang itu tante bi pih badol leh. Eh, orang itu tante bi pih badol leh. Weh, sudah bapak leh. Bawa jadi cungai. Di kana ya, jadi jadah jadi mana dia tu ye. Nisa cingu kaya. Eh, itu kana ya nyata leh. Tahu tak? Kana ya nyata leh. Tisam mati deh tu. Muncut deh ni bawa mudah mana. Hulen sejak deh suri di down he. Eh, oh itu tante bi je bagun oleh be. We would have hooking up to the neighbor who bought him down Nama, down Dado Midi, down Dado Midi, Nadi, Dingaya, Emma, the young mamma. Oh, yeah. Hey, Kanama Zari, the Rabiari, Marana Diari, they said Kani, don't cut this out of Madeira, who took the neighbor of Madonna. Don't call Dima, who call Alusime? Don't call Dima. ဒုက္ခကိုဒုက္ခလို့မှမသိရင်ဒုက္ခလူချင်းမှာတယ်ဆိုတာအဲ့ဒါမိယောဖလာတောင်းမယ်တကယ်စိတ်ပါလက်ပါအသိဉာဏ်ရှင်ပြီးတောင်းတဲ့အတောင်မဖြစ်နိုင်
ဟုတ်ရဲ့လားမှန်ပါဗျာအဲ့ဒါညာနဲ့ကြည့်လိုက်တဲ့အခါကျတော့ဒကာကြီးတွေဒကာမကြီးခင်ဗျားတို့ခန္ဓာဓာတိစရာဓာတိမရဏဓာတိဝိညာဉ်နှိမ့်စင်နေတဲ့အတွက်ဘာသေးစားဘုရားမှန်ပါဗျာအဲ့ဒါကိုမြင်အောင်ကြည့်မှဓာနာပြုတဲ့ဓာမြင်အောင်ကြည့်ဖို့အရေးကြီးဆုံးပဲတိရစောက်ပြီလေမှန်ပါဗျာခန္ဓာဒုက္ခသစ္စာကိုမြင်အောင်ကြည့်ဖို့အရေးကြီးဆုံးပဲဟုတ်တယ်မဟုတ်လားမှန်ပါဗျာသမထ
ဝိပဿနာရှုတယ်ဆိုတာလည်းပဲခန္ဓာရဲ့ဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာသဘောတွေမြင်အောင်ကြည့်ရတာပဲဒါမှဒီဒုက္ခကိုမြင်မှဒီဒုက္ခပေါ်မှာလဲခင်းနေမင်းနဲ့တရားတွေသိမယ်နောက်ခန္ဓာကိုလဲလူကျင်တဲ့တရားတွေသိမှာပေါ့ဗျာဒီဒုက္ခမှာမမြင်ဘဲနဲ့နောက်ဒုက္ခမလူကျင်ပါဘူးဆိုတာခင်ဗျားတို့ဘုန်းကြီးမေးလို့ဖြေတာကိုယ်စိတ်ထဲကမပေါ့ ဟုတ်တယ်မဟုတ်လားအဲ့ဒီဘုရားဒီတိတ်ပဲမရောက်ဘူးလားရောက်ပါတယ်တဲ့တကယ်တော့ကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ကြည့်တဲ့အခါကျတော့ခန္ဓာကြီးကဇာတိဇရာပြာတိမရဏတရားတွေဝိုင်းရံနှိမ့်ဆက်ခံနေရတဲ့အတွက်ဗာသစ္စာမှန်ပါဗျာမြင်နေဉာဏ်ကမှန်ပါဗျာဒုက္ခကိုဒုက္ခလို့မြင်တဲ့အတွက်ဒီခန္ဓာမလို့ခြင်းမဟုတ်ဆိုတာကမှန်ပါဗျာမလို့ခြင်းလို့တော့နောက်ထပ်မရတာကမှန်ပါဗျာအဲ့
Jiu-jiu, Dila-bei, Saudi-saudi, Bawana-bei, Papua, Hori, Kanna, Dokama, Chuya, Loya, Bide, Nipang, Mudalian, Lushidoja, Vidoru, Dana, Piubare, Dila, Saudi-bare, Bawana, Pua-bare, Sura, Dabiyeni, Surawa, Mandwa. Namo, itu nyunga, Tepungne, Taumi, Taumi, Ari, Taum, Akaun, Kuma, Mbahu, Suri, Iya. Hoi, lah. Tentang-tentang, Yogi, Do, Didain, Lagi, Ramogula, Hoi. ဟုတ်တာဘောဗျာအဲကြောင့်ဘုရားကိုရောမြတ်ကြီးကအေးဟိတောတန်တေပြစ်ပါကုန်တော်လဲပဲခန္ဓာကြီးဒီဇာတိစရာပြာဒီမရဏတရားတွေနှိမ့်ဆက်နေတဲ့အတွက်ဒုက္ခသစ္စာကြီးဖြစ်ပါတော့လဲပဲဝိဝတ္တံဟုတ်ခင်ရဖြစ်တဲ့နိဗ္ဗာန်ကိုပတ်ထင်တာနာမတောင်းတာတော့သူမြည်ဒီနာဒီမရှိဝတ္တံမေဝဟုကိုယ်တော်လည်းယံပတ်ထင်ဒီတောင်းတာ၍နေကြလေကုန်၏ဣတိဤသို့ဝတ္တဝံမင်ကြတော်မူပြီးပဲ ဣတိဤသို့ဟောတော်ဝံမင်ကြတော်မူပြီးဝေအနုတန်တေနုတန်နေကိုဂတ္တတဝါဆက်၍ဓမ္မတရားကိုတည်တင်တော့ဟောကြတော်မူလို့သည်ဟောတော်ဝါဖြစ်၍ဣမံဂါထာဤဂါထာဒေသနာတော်မြတ်ကိုအာဟမိန်တော်မူ၏စုံနိယဒေသနာမင်ကြားပြီးတဲ့အခါမှာဂါထာဒေသနာကိုမင်ကြားတော်မူပါသည်အဘယ်ကဲ့သို့မင်ကြားတော်မူလိုက်ပါသလဲလို့ဆိုတဲ့အခါကျတော့ ยถาทานีนะโกปาโลกาโหปาสิทธิโกสระอสะยกเกะกะดาเวครูอาจารย์อยู่ฮ้อฮะยถาทานีนะโกปาโลกาโหปาสิทธิโกสระเอวังสระสะมิสุสะอายุปาสิทธิปาณีหังโกปาโลนวจองตาติกาโหมิมิไถจองนวปองโนโกทานีนะดุ่นีนันตะเปียเพียงโกสระสะเจตุปาสิทธิยะทา အမြဲမသွေးရိုက်နေပြီးတော့မောင်းနေနေပြီးတကယ်တော့ဧဝံတထပမထာလူထိုအတူဇာတိသာတိတန်နေနေရာချင်းဆိုတဲ့တရားဒီ၎င်းဇရာစာအိုရာချင်းဆိုတဲ့တရားဒီ၎င်းဖြာတိဆန္ဒရာချင်းဆိုတဲ့တရားဒီ၎င်းမေစုစာတရားချင်းဆိုတဲ့တရားဒီ၎င်းပါဠိနံညာသောတောင်းတောင်းတတဝါပေါင်းတို့ဤအာယုအသက်ခေါ်ညာစီဝိဒိန်တရေတရားကို ပါစင်ဒီအမြဲမသွေးမောင်းနေကြလေကုန်တည်းအဲ့ဒီဒေသနာတော်ကနာကတရားကုန်တာဉာဏ်ကခန္ဓာလှည့်ပြီးကြည့်လိုက်တဲ့အခါကျတော့ဝိတာခာနေတကွာဥပုပ်တယ်မှာ900ခန္ဓာမှာယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝမြင်သလားခန္ဓာ၅ပါးမြင်လား အဲ့ဒီခန္ဓာ၅ပါးကလည်းဘယ်ခန္ဓာအကြီးကြီးဖြစ်ပြီးဒီနေသလားပြက်နေသလားပြက်ပါဘုရားအေးခန္ဓာ၅ပါးဖြစ်ပြီးပြက်နေခြင်းကြောင့်ခန္ဓာ၅ပါးဖြစ်ပြက်ကဘာသစ္စာဘုရားသစ္စာဘုရားမြင်နေဉာဏ်ကဘုရားသစ္စာဘုရား
Now, Dukha Yau Jong Deya Dhe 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 Now, Dukha Dhe Malare Dhe Yaga Eri Managa Deya Guna Nyanga Khanna Levi Shubhala Dhe Gajaro Dukha Dhe Sari Nyin Dukha Dhe Sari Mo Dukha Dhe Sari Sombiro Tetana Vadane Bahuto Dapati Paladini Bapu Nendu Tetana Vadane Tetana Niko Sondo Khakala Nai ไอ้ดิโลชิบัวอะตุไล่ได้ขนาดนั้นนิสัยชุบไว้ได้ขนาดแล้วตะชู่ตอดาบันตะชู่ตะกระดากันตะชู่อนาคันตะชู่ยะหันนาที่อ๋อผิดกุญญาเด้อะมาดิไล่ตัวอมันเมียพี่တော့เล็บมาဝင်น่ะอ้อเอ้ยอกีปองตอดาบันโนดีแล้วเป็นกระโหลแล้วเป็นบัวนันทราตะชอบลงมาธรรณทีละภาวนากองพี่တော့ปิ๊กเลยไปโดดสู้ร้องนี่ด้วยเกเรด้วยทีนี้ไอ้โกนาที่ป่วยน้วยเนี่ยลงเด้อทีนี้ ญาติธรรมเราเนี่ยจีนเนี่ยจုံเสียงก้องเนี่ยสุเนี่ยเฉยคามาโอนาติลุจองอจินก้องจิ้นติตะกาละโอนาติลุอะติเนี่ยนิพพานกูยีมั่นพี่แล้วโจ้ซาปวามะอัตมัยสุเนี่ยสึกตาดิไปพี่แล้วโจ้ซาปวามะอัธุไนจะบาสิโตเมตตาปิ๊กพี่แล้วตะลุต้องนี่ขอเตียอูซู Kusenya tak cem macam najabadi.